ဒီကနေ့ဒေါ်စန်းစုကြည်နဲ့မြို့ပညာရှင်တွေပါဝင်လက်မှတ်ထိုးထားတဲ့ဒေါ်စန်းစုကြည်ရုပ်ပုံပါဒီချက်တစ်ချက်ကိုငွေချက်150,000ဒိုင်းနဲ့ဈေးမြင့်ဆုံးလူလန်တွေရောင်းချနိုင်ခဲ့တယ်လို့သိရပါတယ်။ ဒီလိုဇနီးထက်ကနေပြီးတော့ပြည်သက်စကားပြောကြားပေးပါရဲ့မြန်မာနိုင်ငံရေးစီးပွားချုပ်ခေါင်းဆောင်ကျွန်တော်အားလုံးချင်ကြတဲ့တပေတော်စန်းစုကြည်နဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပြည်သူတိုင်းသားဒေသတွေရဲ့ပညာရေးရမွေတွေအတွက်ဒီဇင်မာလ30ရက်နေ့ကဂျန်ဝါရီမှာမယန်းကုန်းမြို့နယ်မြင်းတမလမ်းမှာရှိတဲ့ ငွေကြက်သိန်း300နဲ့အတူစတင်လေးလံတင်ခဲ့တဲ့ဒီဆက်အင်ကြီးကိုဘတ်ဆုံးဈေးအမြင့်ဆုံးပေးနိုင်တဲ့ကွန်မန့်ပပုစ်ကော်မတီကမန်နေဂျာဒရာဒေါ်မာလာဝင်းကငွေကြက်150,000ဒိုင်းနဲ့ဝယ်ယူသွားခဲ့တာဖြစ်ပါတယ်။အနုပညာရှင်တွေဟာသူတို့လက်မှတ်ထိုးထားတဲ့အင်ဂျင်နှစ်ထဲမှာတစ်ထည်ကိုဒေါ်စန်းစုကြည်အတွက်လက်ဆောင်ပေးခဲ့တာဖြစ်ပြီးကျန်တဲ့တစ်ထည်ကိုခုလိုလေးလံတင်ရောင်းချခဲ
Heaven Mom Music Band ရဲ့ပြောပြမှုစီစဉ်ပြီးမှဆက်လက်ပြောပြပေးမယ့် Music Band ကတော့ Spectrum Music Band ဒီကြေးအပွဲတော်မှာဒေါ်ဆန်းစုကြည်ရဲ့ရုပ်ပုံပါအင်ဂျီတွေ poster တွေပါဝင်အခြားလူသုံးပုံပစ္စည်းတွေကိုရောင်းချခဲ့ကြသလိုကတ်တော့ဆရာတွေကလည်းဒီကြေးအပွဲတော်အတွင်းကဲကပ်ချဆွဲလို့ရတဲ့ငွေတွေကိုရမောင်ငွေအတွက်လှူဒါန်းခဲ့ကြတယ်လို့သိရပါတယ်ခင်ဗျာJolie